career ကသင်ရှိနေတဲ့ criteria formatting ကိုလေ့လာကြည့်အောင်နော်အဲယင်တို့ဒီမှာဆင်တို့ဒီမှာအဲသူ့ကိုကျွန်တော်တို့က company လို့ခေါ်တယ်ထလား company ရတယ်ကျွန်တော်တို့ကက်နေတဲ့စလုံးနှစ်လနှလုံးကြာအကွာဝေးလေးပေါ့နော်အဲဒါလေးကဘယ်လိုသူစလုံးဆောက် select လုပ်ကြည့်လိုက်မယ်နော်ဆောက် select လုပ်ကြည့်လိုက်မယ်ဒီနေရာမှာဘာမှမလိုရသေးဘူး zero ဖြစ်နေပြီပေါ့နော် company ဝေးကြည့်ကြည့်လိုက် company ကို ဟုတ်လို isSelected လေးကမှရမှာ matrix တဲ့ matrix နိနေအကွာဝေးပဲနော်အဲ့တော့ဟိုကေ optical လေးရွေးကြည့်လိုက်မယ်ဩနည်းလေးမတိမတရားရောင်လေးခြားသွားတယ်ပေါ့နော်အားလုံးကတော့ဒီ matrix နိကိုသုံးထားတဲ့ဟာကြည့်ပါပဲဥပမာဒါတဲ့ဟာလေးဇလေတိုင်မဲ့ tracking zero တွေပဲနော်ဒါလုံးတဲ့လုံးကပုံမှန်ပဲ콰ချတယ်ဒီရောက်မှာသွားကြည့်လိုက်ဒီရောက်ကတော့ tracking ကျက်ကိရတော့ဒီဆလုံတလုံးနဲ့တလုံးဂျွာအကွာဝေးပေါ့เนาะအဲ့ဒါလို့ဒီမှာစကဲထရေကင်းဆက်လဲဆာသားလေးကိုဆလတ်လုပ်ကြီးလိုက်မယ်လုပ်ကြီးပြီးတော့ဒီအောက်ဘလောက်ဝေးကျင်တုံးပေါ့ကဲ25လောက်ဝေးလိုက်မယ်ဩဒီမှာနည်းနည်းလေးပြဲွားတယ်ဟုတ်ပြီနော်ကဲတိတောင်း50လောက်ထားကြီးလိုက်မယ်ဩဒီမှာပို့ပြီးတော့ဝေးသွားပြီအေးဟုတ်ပြီနော်ကဲဒါလေးကိုကျွန်တော်ပုံမှန်ပဲပြန်လုပ်ကြီးမယ်ချင်းညင်းတယ်ဆက်လဲဒီခြမ်းပဲနော်ဩဒီမှာကတိကက်တက်လေးကိုပြတ်တာတယ်โอเค normality ပါတော့0ဩ normality 0ပုံနဲ့ဖြစ်တာတယ် အဲ့ဒီမှာမှာတော့ကျွန်တော်တို့ကအဲဒီ down လိုက်ပေါ့နော် particle scale ပေါ့ particle scale ဘာမှမလုပ်သေးဘူးဆိုတဲ့နေရာမှာပုံမှန်100%ပဲ။ကဲအဲ့ဒါကိုအဲ50ထားလိုက်မယ်။ဟောပူတူတူလေးဖြစ်သွားပြီ။ဟုတ်ပြီနော်ဒီမှာကြီးပူတူတူလေးဖြစ်သွားပြီ particle scale ကဲဒီတော့150တဆခွဲလုပ်လိုက်မယ်။ဟောပင်ချီကြီးဖြစ်သွားပြီ။ဟုတ်ပြီနော်ပင်ချီကြီးဖြစ်သွားပြီ။ပုံမှန်ဒီပါတော့100အဲဒါသည်မွင်း size ပြောင်းအောင်လုပ်ပါ ဟုတ okay, no? okay. ်က oh, okay. ဲ့နော်အဲ့လိုပဲအဲဒီဘက်မှာက horizontal scale horizontal scale ဒီမှာနော်ဒီမှာ horizontal scale အဲလိုကဲ90လောက်ထားလိုက်မယ်ဩဒီမှာတူတူလေးရောက်သွားတယ်တဝက်လောက်ရောက်သွားတယ်ဟုတ်ပြီနော် horizontal scale ဩဒီမှာကဲ150ခ찔찔လေးထားလိုက်မယ်ဩဒီ size ဖြစ်တာပဲဟုတ်ပြီနော်ပုံဝင် size ဒီဘလောက်တော့တုံး100% okay ဒါဒီပုံဝင် size ပဲနောက်တစ်ခုကတော့ဒီမှာ baseline shift baseline shift ကတော့ รีคูဒီမှာ level ထက်တော့ပိုပိုပြီးမြင့်သွားတာဟုတ်ရခဲเบไลน์ဒီမှာတင်ကြည့်လိုက်မယ်เนาะอ๋อတွေ့လားษาธีဒီမှာแทက် ठी ยောက်ได้ဟုတ်เนาะဒီไลน์ဝင်ไว้แทက် ठी ยောက်ได้อ๋อ- decision อောက်ที่จ๋าตัวโอเคเนาะปกติดีบ่าတော့0 000ဒီမှာคเลเวโอเคเนาะอ่าဒီแบบแทက်ကြည့်အောင် skew skew ก็တော့ဒီซาวนะปะเนาะบลาว degree ซาวหมดเลยปะ ออได้ไล่มั้ยอ่ารายละดา 25° ซาวด์ทายอบมุมอยู่บ่เนาะออ0ဆိုရင်ဒီမှာအတက်ပြန်ဖြစ်မယ်ပုံမှန်က0ဘလောက်ဒီဂရီတော့ 0° ဟောဒီမှာမိုင်းနပ်0ဟောဒီဘက်ကိုပြန်ဆောင်းွားမယ်โอเคเนาะဒီမှာเนาะဖြစ်သွားတဲ့ပုံလေးဒီမှာမြင်နေရပြီโอเคပုံမှန်အတော့ဘလောက်တော့0ပဲ เออ0เลยย้ายไปแล้วตัดกุญเลยเนาะต่อขึ้นโยกต่อโอเคเนาะဒီဘက်ကတော့ဘာတွေတုံးဆိုတော့ကျွန်တော်တို့ဟာတွေပေါ့ဒီカラーเฉれတဲ့ဟာပေါ့เนาะဥပမာแกရပ်ဆိုလဲစာသားလေတော့အနီအောင်ဖြစ်နေဈေးရပါမြားလေးတစ်ခုလုပ်มั้ยအဲไลท์အတင်းလှုပ်ပြီးသားအောင်လေးရှိတယ်แกအနီအောင်ဆိုဒီမှာအနီအောင်ရွေးလိုက်มั้ยဩဒီမှာအနီအောင်ဖြစ်သွားပြီโอเคเนาะအဲ့ဒါ font ကိုအနီအောင်ပြောင်းနေတာဒါကြတော့အဲဒီအောက်က stout เนาะ stout face stout ပေါ့เนาะ stout ဆိုတာတော့ဘေးကိုပတ်တာ ကဲဘလူးဆိုတာဟိုအပြာရောင်နဲ့ပက်လိုက်မယ်ဒီနေမှာဘလူးဩဒီမှာအဲ့မှာအပြာရောင်သာပက်သွားပြီဟုတ်ပြီနော်ဒီဟာဖေးဆိုတာဒီဖောင့်ကိုဒီဟာဖေးဆိုတာဒီဖောင့်ကိုစာသားကြီးပြောင်းပလိုက်တာအဲ့ဒါဘာ၄ဖြည့်ပလိုက်တာတော့အနေအောင်နေဖြည့်ပလိုက်တာဟုတ်ပြီနော်အဲ့ဒါဟိုဒီဟာဒီဖေးလို့ခေါ်တယ်အဲဒီကောင်းကိုတော့ကျွန်တော်တို့ကဘာလို့ဘာလို့ခေါ်မလို့ဆိုတော့စတိုးလို့ခေါ်မယ်စတိုးစာသားတွေကိုဒီကနေပက်ပလိုက်တာဗောနော်ပက်ပလိုက်တာ အဲတခြားဖောင့်တွေဆ ెల ရွေးတဲ့ခိုင်းဒီကောင်းရေပုံစံကိုကြည့်ကြည်လายအဲဘာမှစတုန်းလုပ်မထားဘူးလို့ဒီမှာအဲပြော့ထားတာပေါ့နော်အဲဒီမှာစင်တာအနဲ့ရောင်ဖြစ်သွားတယ်အနဲ့ရောင်ဖြစ်သွားပြီအနီရောင်ကိုဆ ెల လက်လောက်ဟောဒီမှာအနီရောင်လို့ဒီမှာပြောနေပြီโอเคနော်